Htoo San Htwe Lar channel ကို နားဆင် အပေးနေတဲ့ ပရိသတ်များ အားလုံးပဲ မင်္ဂလာပါလို့ နှုတ်ခွန်းဆက်ပါတယ်ရှင်။ ဒီတစ်ခေါက်ညွေပေးခြင်းတဲ့ အကြောင်းအရာလေးကတော့ လူအိပ်ပေမဲ့လည်း ကုသိုလ်မအိပ်တဲ့ အလှူဒါန9မျိုး အကြောင်းနဲ့ အပေလားစေတတ်တဲ့ အလှူဒါန10မျိုး အကြောင်းကိုညွေပေးမှာပဲဖြစ်ပါတယ်ရှင်။ ကျွန်မရဲ့ season လေးမစတင်ခင်မှာလည်းပဲ Htoo San Htwe Lar channel ကို like and subscribe လေးလုပ်ပေးပြီးတော့ဗီနာကခေါင်းလောင်းလေးကိုနှိပ်ပြီးတင်ဆက်သမျှ video တွေကိုအားပေးဖို့အတွက်ဖိတ်ခေါ်ပါတယ်ရှင်။နာဆင်သူပြိသက်များရှင်ဗုဒ္ဓဘာသာဝင်မြန်မာလူမျိုးတွေဟာအလူရေဆက်လက်နဲ့မကွာပေကန်းစွန့်ကျဲလူတန်းတက်တဲ့လူမျိုးတွေပဲဖြစ်ပါရဲ့ရှင်တရာတရာထက်တန်လာတဲ့လူမျိုးတွေဖြစ်ပါတယ်လူတန်းတဲ့နေရာမှာလည်းပဲအခုမျှဝေပေးချင်တာကလူအိပ်ပေမဲ့ကုသိုလ်မအိပ်တဲ့အလူ9မျိုးနဲ့အပေလားစီတက်တဲ့အလူဒါန10မျိုးအကြောင်းကိုမျှဝေပေးမှာပဲဖြစ်ပါရဲ့ရှင်ဒါကတော့ပထမဦးဆုံးအနေနဲ့လူအိပ်ပေမဲ့ကုသိုလ်မအိပ်တဲ့အလှူ9မျိုးအကြောင်းကိုညွှန်ပြပါမယ်ရှင်။ဒါကတော့တစ်ပင်ပန်းပန်ဥယျင်တွေကိုစိုက်ပျိုးလှူဒန်းခြင်းမှာအရေးအာဝါဒကောင်းတဲ့အပင်တွေကိုစိုက်ပျိုးလှူဒန်းခြင်း။နံပါတ်3ကာလန်တဒါမြစ်ချောင်းအင်းအိုင်တွေကိုဆောက်လုပ်လှူဒန်းခြင်း။နောက်တစ်မျိုးကတော့ရေချမ်းစင်ဆောက်လုပ်လှူဒန်းခြင်း။ရေလောင်တမန်တတမန်ရေရင်းရေကန်တွေဆောက်လုပ်လှူဒန်းခြင်း။ကျောင်းစရက်အုတ်ကူဆောက်လုပ်လူဒန်းခြင်းနဲ့ဆေးပရိသာပင်ဆုံးပရိသာပင်တွေလူဒန်းခြင်းပဲဖြစ်ပါတယ်။အခုပြောကြားခဲ့တဲ့အလှူ9ရက်ကတော့လူအိတ်နေပေမဲ့လည်းကုသိုလ်တွေမအိတ်တဲ့အလှူဒါန9မျိုးအကြောင်းပဲဖြစ်ပါရဲ့ရှင်။နောက်တစ်မျိုးကတော့မိမိဟာလှူနေပေမဲ့လည်းမိမိလှူလိုက်တဲ့အလှူဟာအပေလားစီတတ်တဲ့အလှူဒါန10မျိုးဖြစ်သွားတတ်ပါတယ်။ဒီ10မျိုးထဲမှာဘာတွေပါသလဲဆိုရင်သမစ္စဒါနကာကြီအလှူအငိမ့်ဇက်ပွဲတွေဖြစ်ပါတယ်မစ္စဒါနတေရီတေရဲ့အလှူဒန်းဖြစ်ပါတယ်ကတ္တတိဒါနမိမအလှူဥတ္တဘဒါနနွားလာမြင်လာအလှူစိတ်တကံမဒါနကာမဂုံနိုးကြွားစေတတ်တဲ့ပကြီစီအလှူတတ္တဒါနလက်နက်ခဲရန်မိကြောက်အလှူဝိတာဒါနအစိတ်အလှူတင်ခလိကဒါနလက်ထိတ်တန်ချီခြင်းနှောင်ကြိုးအလူကောက်ကူရသုကရဒါနစက်သားဝတ်သားအရှင်လိုက်အလူတူလာကုထမာနာကုထချိန်စင်းလဲတင်းစင်းလဲအလူအစာရှိသဖြင့်10မျိုးရှိပါတယ်ရှင်ဒီ10မျိုးကိုတစ်ချက်ချင်းစီကိုရှင်းပြပေးကြပါတယ်နံပါတ်1ကတော့တမစစ်ဒါနလို့ခေါ်တဲ့ကာကြီးအလူအကြောင်းပဲဖြစ်ပါတယ်အခုခေတ်မှာရှင်ပြုယဟန်ခံပွဲတွေမှာတွေ့လေတိထရှိတဲ့အလှူဒန်းတစ်မျိုးပါဒါကတော့စိုင်းဝိုင်းတွေဇက်ပွဲတွေထည့်သွင်းပြီးတော့ကျင်းပခြင်းပဲဖြစ်ပါတယ်ရင်းနှီးသူအချင်းချင်းကလည်းတငယ်ချင်းရှင်ပြုယဟန်ခံပွဲမှာကုသိုလ်ဖြစ်စေဖို့အတွက်ဇက်ပွဲလေးစိုင်းလေးထည့်ပြီးလှူဒန်းပြစီဆိုပြီးတော့လာရောက်လှူဒန်းပြီးအပြစ်ကင်းတဲ့အလှူလိုထိမှတ်ပြီးတော့ဒီလူဟာတကယ်တမ်းဆိုရင်တော့အပြစ်မကင်းတဲ့အလှူ10မျိုးထဲမှာတစ်မျိုးပါဝင်သွားပါတယ်။အလှူဒါနဟာကုသိုလ်မရောက်တဲ့အပြင်အပေလေးပါးကိုပါရောက်စေတတ်တာကြောင့်ဆင်ခြင်ဖို့အတွက်မျှဝေပေးချင်တာဖြစ်ပါတယ်။နောက်ထပ်ချက်ကတော့တည်ရည်တည်ရဲ့အလှူပါ။ဒီထဲမှာဘာတွေပါလဲဆိုရင်အခုခေတ်အနေနဲ့အရက်ဘီယာထန်းရည်စေးကြောင့်စတဲ့မစ္စဒါနအလှူဒန်းဖြစ်ပါတယ်။ဒါတွေကလည်းပဲဒီဘက်ခေတ်မှာညသောအဖြစ်တွေ့လေရှိတဲ့အလှူဒန်းတစ်ခုပါ။ဒါကတော့မွေးနေ့မှာတော့၎င်းအလုတ်ကိုင်းအစဉ်ပြေလို့တော့၎င်းမိမိရဲ့မိတ်ဆွေတွေကိုဖိတ်ပြီးတော့တည်ရည်တည်ရက်ပြီးရစေးကြောင့်စတာတွေပါဝင်ပြီးတော့ကျွေးမွေးဧခံတဲ့အလူဒန်းကိုပြောချင်တာဖြစ်ပါတယ်။ဒါနပြုကျွေးမွေးတဲ့အလူဒါနကိုပြောလိုတာဖြစ်ပါတယ်ရှင်။တကယ်တော့ဒီဒါနဟာဆိုရင်အပြစ်မကင်းတဲ့ဒါနကုသိုလ်မရတဲ့ဒါနအကုသိုလ်ဖြစ်စေတတ်တဲ့အလူဒန်းတစ်မျိုးပဲဖြစ်ပါတယ်။နောက်တစ်မျိုးကဂိဋ္ဌိဒါနဒါကတော့မယုတ်သေးစကားအခုခေတ်နဲ့ပြောမယ်ဆိုရင်တော့မိတ်ဆွေတငယ်ချင်းညီအကိုတွေကိုကာမဂုံပျော်ပါစေဖို့အတွက်အခချင်းဝေကုန်ချခံပြီးငှားရမ်းပေးတဲ့ပြည့်တစားလုပ်ငန်းအလှူဒါနကိုပြောချင်တာဖြစ်ပါရဲ့ရှင်။နောက်တစ်မျိုးကတော့စိတ်တကံမဒါနကာမဂုံလိုချစေတဲ့ပကြီစေးအလှူမိတ်ဆွေအပေါင်းအသင်းတွေနဲ့ဖုန်းတော်ကြီးအပေါင်းတွေမှာကာမဂုံစိတ်ကိုဖြစ်ပေါ်စေတတ်တဲ့အမျိုးသမီးဓာတ်ပုံတွေပြက်ကလေးတွေပကြီရုပ်ထုတွေစတာတွေကိုပေးကမ်းလှူဒန်းတဲ့အလှူဒန်းကိုခေါ်ဆိုတာဖြစ်ပါတယ်ရှင်။နောက်တစ်ခုကတော့တတ္ထဒါနလို့ခေါ်တဲ့လက်နက်ခဲရန်မိကြအလှူကိုပြောချင်တာဖြစ်ပါတယ်။
လူတအိုးဒါမှမဟုတ်ရင်အုပ်စုတစုအဖွဲ့အစည်းတစ်ဖွဲ့အနေနဲ့တက်ဖြတ်ဖို့အတွက်သေစေနိုင်လောက်တဲ့လက်နက်တွေကိုအခမဲ့ပြုလုပ်ပေးခြင်းလှူဒန်းခြင်းကိုပြောဆိုတာပဲဖြစ်ပါတယ်ရှင်နောက်တစ်မျိုးကတော့ဝိသဒါနာဒါကတော့အစိတ်အလူဖြစ်ပါတယ် တအူးတယောက်ကိုသေးသေးလိုတဲ့စေတနာနဲ့အစိတ်စေးတွေကိုပေးလှူတဲ့သဘောကိုဆိုလိုခြင်းဖြစ်ပါတယ်ဆိုလိုခြင်းတာကအခကျင်းဝေမယူဘဲပေးကမ်းလိုက်တဲ့သဘောအနေနဲ့တက်ရောက်သွားတဲ့လှူဒါနာတစ်ခုဖြစ်ပါတယ်နောက်တစ်ချက်ကတော့သင်္ခလိကဒါနာဖြစ်ပါတယ်ဒါကတော့လက်ထိတ်တန်ချေခြင်းနှောင့်ကြိုးအလှူဆိုတာဟာလူတအူးတယောက်ကိုချုံနောက်ဖို့အတွက်ဒုက္ခရောက်စေဖို့သူစိတ်ရဲ့စေဖို့အတွက်လှူဒန်းလို
ဆိုတာဖြစ်ပါတယ်ဒါကတော့သူတစ်ပါးကိုအသက်ရှင်လျက်ရှိနေတဲ့ကျက်ဝက်ဒါတွေကိုကိုယ်တိုင်တက်ပြီးတော့ဖြစ်စေဒါမှမဟုတ်ရင်သူတစ်ပါးကိုတက်ခိုင်းပြီးတော့ဖြစ်စေချက်ပြုတ်စားတောက်ဖို့အတွက်လူရန်နဲ့အလူဒါနာမျိုးကိုခေါ်ဆိုတာဖြစ်ပါတယ်ရှင်နောက်ဆုံးတစ်ခုကတော့ဒုလာကုထာမနာကုထာချိန်စင်းလဲတင်းစင်းလဲဆိုတဲ့အလူဒါကတော့ဘယ်လိုမျိုးလဲဆိုရင်ရောင်းတဲ့အလေးကတမျိုး
ထုတ်လုပ်ပြီးတော့ရောင်းချတယ်ဆိုရင်လည်းပဲဒီလိုမျိုးအလှူဒါနတွေမှာပါဝင်သွားမှာပဲဖြစ်ပါတယ်ရှင်။အခုဖတ်ပြပေးခဲ့တဲ့ဆယ်မျိုးကတော့မလူကောင်းမပြုတ်အပ်တဲ့အလှူဒါနဆယ်မျိုးကြောင့်ကိုညဝေပေးသွားတာပဲဖြစ်ပါတယ်ရှင်။နားဆင်သူပရိသတ်များလည်းအခုဖတ်ပြပေးခဲ့တဲ့လူအိပ်ပင်ပဲကုသိုလ်မအိပ်တဲ့အလှူဒါန9မျိုးနဲ့အပေရောက်စီတတ်တဲ့အလူဒါနဆယ်မျိုးအကြောင်းကိုမျှဝေပေးသွားတာပဲဖြစ်ပါတယ်ရှင်။နောက်တစ်ခေါက်မှလည်းဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုမျှဝေပေးမလဲဆိုတာလည်းစောင့်မျှော်ပေးပါအောင်နော်။ထူးဆန်းထွက်လာ channel ကိုလည်း like and subscribe လေးလုပ်ပေးပါအောင်ရှင်။နောက်ဆက်ခဲ့တဲ့ပရိသတ်များအားလုံးကိုထူးဆန်းထွက်လာ channel မှာကျေးဇူးတူပဲတင်ရှိပါတယ်ရှင်။